အားလုံးပဲမင်္ဂလာပါ Hyperland ရဲ့လွယ်ကူလေးလာနေပညာ Sharing 5 season ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်မကတော့ခေတ္တအောင်မှာပြီးခဲ့တဲ့ဘက်မှာတော့ CapCut application တွေကိုအသုံးပြုပြီးတော့ဖုန်းနဲ့ video editing လုပ်တဲ့နည်းလေးကိုကျွန်မမျှဝေခဲ့ပြီးဖြစ်ပါတယ်ပြန်လည်လေ့လာခြင်းသူများအနေနဲ့လည်းကျွန်မတို့ရဲ့ဒီ Hyperland page လေးမှာပြန်လည်ကြည့်ရှုနိုင်ပါတယ်ဒီဘက်မှာတော့ကျွန်မကို edit လုပ်ပြီးသား video file မှာအရှင်းထည့်ခြင်းတဲ့အခါအသုံးပြုရမယ့် tool လေးအကြောင်းကိုဆက်ပြီးတော့မျှဝေပေးပါမယ် CapCut ဆိုတဲ့ application လေးကိုပဲထပ်မံအသုံးပြုမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်မတို့က CapCut ဆိုတဲ့ application လေးကိုဖွင့်လိုက်ပါမယ်ဒါဆိုရင် CapCut ဆိုတဲ့ application လေးကိုဖွင့်လိုက်ပါပြီတကယ်လို့ပေါ့နော်ကိုက edit လုပ်ပြီးသားရှိတယ် edit လုပ်လက်စ file ရှိရဆိုလို့ရှိရင်တော့ကိုကြိုက်တဲ့ file ကိုတစ်ခုယူပါတကယ်လို့မရှိဘူးဆိုလို့ရှိရင်တော့ new project ဆိုတာကိုယူပါကျွန်မတော့လုပ်လက်စ video file တစ်ခုကိုပဲယူလိုက်ပါမယ်ဒါဆိုရင်ကို video file ယူလိုက်ပြီပေါ့နော်ယူပြီးသွားဆိုတဲ့အခါကျလို့ရှိရင်ကျွန်မတို့ကကို edit လုပ်တဲ့ video file မှာအတန်းထဲမှာဖြစ်နေတဲ့အတွက်ကြောင့်မလို့အောက်မှာ sound ဆိုတဲ့ဥစ္စာလေးရှိတယ် sound ဆိုတဲ့ဥစ္စာလေးကိုရွေးလိုက်ပြီအဲဒါဆိုရင် sound ဆိုတဲ့ဥစ္စာလေးကိုရွေးလိုက်ပြီအဲဒါဆိုလို့ရှိရင်ဒီမှာသရှင်းတွေရှိရပါတော့သရှင်းတွေရှိတဲ့ပြီးရင်အဲ့ဒီ add sound ဆိုတဲ့စာမျက်နှာမှာပဲသူကသရှင်းအမျိုးအစားလေးတွေသူကခွဲပေးထားမျိုးလေးရှိတယ်ဟို raw တို့ travel တို့ blog တို့ဆိုတာလေးရှိတယ်သူရဲ့ပေါ့နော်ဒါကတော့သူရဲ့ application ကနေပြီးတော့ပေါ့နော် original ပါတဲ့ဟာလေးပေါ့နော်ဒါထည့်ပေးထားတဲ့ဥစ္စာလေးပေါ့ဒါတော့ကိုကြိုက်တဲ့ထဲကနေပြီးတော့ဒီပေါ့နော်ဒီ6ခုတည်းကနေကိုကြိုက်တဲ့မျိုးစားလေးတွေလိုက်ပြီးတော့ကိုရဲ့ video file နဲ့ live ဖက်မဲ့သရှင်းလေးတွေကိုထားမို့လို့ရှိရင်ဒီလုံးလေးတွေကိုလိုက်ပြီးတော့ရွေးလို့ရပါတယ်အဲ့ဒီအောက်မှာဆိုလို့ရှိရင်နောက်တစ်ခုကဘာလဲဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင် recommend ဆိုတာရှိရယ် favorite ဆိုတာရှိရယ် your sound ဆိုတာရှိရယ်ပထမဆုံးအနေနဲ့ပေါ့နော် recommend ပေါ့နော် recommend ကဘာလဲဆိုရင်ဒီမှာသူ original ပေးထားတဲ့သရှင်းလေးတွေပေါ့နော်အဲ့ဒါတွေကမှလည်းအဲ့ဒီထဲကမှလည်းကိုကြိုက်တဲ့သရှင်းလေးတွေကိုပေါ့နော်ကိုကြိုက်တဲ့သရှင်းလေးကိုသူကရွေးပြီးတော့ထည့်လို့ရတယ်ပေါ့နော်ဒါလိုက်ပြီးတော့နှားဆင်းပြီးတော့ထည့်လို့ရတယ်ပြီးနောက်တစ်ခုကကျတော့ favorite ဆိုတာဘယ်လိုမျိုးလဲဆိုလို့ရှိရင်ဘောနော်ကိုဆွမ်းနာတချင်းတွေလိုက်ပြီးတော့နားထောင်ကြည့်ရဲအစမ်းနားထောင်ကြည့်ရဲတချင်းတွေဒီလုံးတွေအစမ်းနားထောင်ကြည့်ရဲဘောနော်နားထောင်နေနေမှာဘောနော်တခါတည်းကျရင်ဟိုကိုဒီတချင်းလေးနားထောင်နေနေမှာတခါတည်းကျရင်မှားပြီးတော့နှိမ့်မိတာလို့ခါကြလို့ရှိရင်စိတ်ပြောင်းပြီးတော့မှကိုကဆွမ်းနာချင်းလေးပဲပြန်ထည့်မယ်ဆိုပြီးတော့ပြန်ရွေးတဲ့ခါကြလို့ရှိရင်ဘယ်တချင်းရွေးလို့ဘယ်တချင်းနားထောင်ပြီးလို့နားထောင်မှမသိဖြစ်တာတွေဖြစ်တတ်တယ်အဲလိုကြောင့်မလို့ကိုကဘောနော်ကိုထည့်ခြင်းတဲ့တချင်းလေးကိုကိုကခဏဘောနော်ဒီဆက်လက်လေးမှတ်ထားခြင်းနဲ့ဆိုလို့ရှိရင်သူကဒီမှာကိုကြိုက်တဲ့သရှင်းရဲ့ဘေးမှာကျယ်လေးပါတယ်အဲကျယ်လေးမှာမှတ်ပြီးတော့ဆက်လက်ပေးလိုက်ရုံပါပဲအဲလိုဆက်လက်ပေးလိုက်တဲ့အခါမှာဆိုလို့ရှိရင်သူကဒီ favorite ဆိုတဲ့ထဲမှာရောက်သွားတယ်ဒီမှာဆိုရင်ကျမတို့ဒီ favorite ဆိုတဲ့ထဲမှာကိုကျယ်လေးအမှတ်ပေးပြီးတော့မှတ်ထားတဲ့သရှင်းလေးတွေရှိတယ်ဒါတော့ဗောနော်ကိုနားဆင်ခဲ့တဲ့ဟာလေးတွေကိုဗောနော်အစမ်းနားထောင်ကြည့်တဲ့ဟာလေးတွေကိုကို favorite အနေနဲ့ရွေးထားပြီးတော့ဗောနော်ပြန်ပြီးမှအသုံးပြုလို့ရတယ်နောက်တစ်ခုကကျတော့ your sound မှာတော့နှစ်ခုရှိရယ်ပြီးရင် H12 ရဲ့ front device ရဲ့ရှိရယ်ဒါကတော့ H12 video file ရွေးထားလို့ပါနော် front device ဆိုတာရှိရယ်ဒါတော့ H12 ဆိုတာကျတော့ H12 sound from video ဒါလေးကိုရွေးလိုက်မယ်အဲ H12 sound from video လေးကိုရွေးလိုက်မယ်ဆိုလို့ရှိရင်ဒါတော့ပေါ့နော်ကိုကဆွမ်းနာသူပေးထားတဲ့ recommend ပေးထားတဲ့ဥစ္စာတွေလည်းမလိုချင်ဘူးသူရဲ့ original ပေးထားတဲ့တီးလုံးတွေမလိုချင်ဘူးကိုရဲ့ဖုန်းထဲမှာရှိတဲ့ video file လေးတွေကအတန်လေးတွေထည့်နေဆိုလို့ရှိရင်ဒီမှာလာပြီးမှထည့်လို့ရပါတယ်တကယ်လို့ပေါ့နော်အဲ့ဒီ video file တွေကအတန်တွေမသုံးချင်ဘူးပေါ့နော်ကိုကကိုဖုန်းထဲမှာရှိတဲ့သရှင်းလေးတွေကိုသုံးမယ်ဆိုတဲ့ခါကျလို့ရှိရင် front device ဆိုတဲ့ဥစ္စာလေးကိုရွေးလိုက်ပါ front device ဆိုတဲ့ဟာလေးကိုရွေးလိုက်ရင်ဒီမှာကျမတို့ဒီဖုန်းထဲမှာရှိတဲ့သရှင်းတွေပေါ့နော်အဲ့သရှင်းတွေရှိပါတယ်ကိုဖုန်းထဲမှာရှိတဲ့သရှင်းကိုသုံးနေဆိုလို့ရှိရင်အဲ့ဒီ front device တွေကနေပြီးကိုချက်တဲ့သရှင်းကိုလိုက်ပြီးတော့ရွေးပါကိုရဲ့ video edit နဲ့ live ဖတ်မဲ့ဥစ္စာလေးတွေကိုပေါ့နော်ကိုဘယ်လို edit လုပ်ရှင်လဲပေါ့နော်အဲ့ဒီအတန်လေးတွေကိုလိုက်ပြီးတော့ရွေးလို့ရပါတယ်ကျမကတော့မရွေးတော့ဘူးသူရဲ့ application မှာပေးထားတဲ့သရှင်းတစ်ခုကိုပဲရွေးလိုက်မယ်ပေါ့နော်ဒါဆိုလို့ရှိရင်တော့ကိုကြိုက်တဲ့ဥစ္စာကြီးပေါ့နော်ဒါတော့ကျမတို့ဒီတစ်ခုရွေးလိုက်ပြီပေါ့နော်ရွေးလိုက်ပြီးရင်ပြီးရင်သူ့ရဲ့ဘေးမှာအပေါင်းလေးရှိတယ်အဲ့ဒီအပေါင်းလေးကိုနှိပ်လိုက်ရင်ဒါဆိုရင်အဲ့ဒီအပေါင်းလေးကိုနှိပ်လိုက်ရင်ဒါကျမတို့ယူထားတဲ့ video file ပေါ့နော်ဒါဆိုလို့ရှိရင်ဗလေးကြည့်လိုက်ရင်ဒါကျမတို့ယူထားတဲ့ video file အပေါ်ကတော့ကျမတို့ဒီ edit လုပ်ထားတဲ့ video file အောက်ကတော့ကျွန်တော်တို့ကျမတို့ဒီ video file မှာထည့်ခြင်းတဲ့အတန်ပေါ့နော်ဒါဆိုရင်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင် video file မှာလည်းအတန်ပါနေတယ်ကိုနောက်ထပ်ပြီးတော့ရွေးလိုက်တဲ့အတန်လည်းထည့်ခြင်းနေပေါ့နော်အဲ့ဆိုရင် video file အတန်ကိုလုံးဝမပါခြင်းဆိုလို့ရှိရင်ဒီ edit လုပ်ထားတဲ့ video file ရဲ့အတန်ထဲမှာ new clip audio ဆိုတာရှိတယ်အဲ့ဒီဥစ္စာလေးကိုနှိပ်လိုက်ပါနှိပ်လိုက်လို့ရှိရင်ဒီ video file မှာပါတဲ့အတန်ကမပါတော့ပါဘူးဒီ video file မှာပါတဲ့အတန်ကိုဖျောက်လိုက်တာပေါ့နော်ကိုထပ်ပြီးတော့ပေါင်းထည့်တဲ့အ
အတန်ပဲပါတော့မှာပေါ့ဟုတ်ပြီကျွန်တော်ထည့်လိုက်တဲ့ဥစားလေးကိုအရှက်ထောက်ပြီးတော့ဆက်လက်မှတ်လိုက်မယ်အဲ့လိုဆက်လက်မှတ်လိုက်တဲ့အခါမှာဆိုလို့ရင်ကျွန်တော်တို့ဒီမှာ ဘောလူဆိုတာရှိရဲအဲ့တော့ဒီမှာပြီးတော့ volume အတိုးကျလည်းဒီမှာရှုံး share လုပ်လို့ရတယ်အဲ့တော့ဒါဘာလဲ share ပေးလိုက်ပြီဒါဆိုရင်အမှန်ကြီးပဲထားလိုက်တော့မယ်ဟုတ်ပြီ volume ပြီးသွားပြီဆိုလို့ရှိရင်နောက်တစ်ခုကကျတော့ fade မှာဆိုလို့ရှိရင်ဒီအတန်ကိုပေါ့နော် fade ရင် duration ရယ် fade ရ duration ဆိုပြီးတော့ထားလို့ရတယ်ဒီမှာ fade ရင်ရွေးထားမယ်ဆိုလို့ရှိရင်သူကပထမဆုံးစပြီးတော့အတန်ထွက်တဲ့ချိန်မှာသူကပေါ့နော်ဖြည်းဖြည်းချင်းတတိုင်းနဲ့ဒီနေ့ပေါ့နော်ဖြည်းဖြည်းချင်းအတန်လေးရထွက်လာမယ်ဒီတော့တဖြည်းဖြည်းနဲ့ပေါ့နော်အတန်ကကြီးပြီးတော့ထွက်သွားမှာပေါ့နော်အတန်ကနောက်ပိုင်းလေးကျဲသွားလေးပေါ့အဲ့လိုမျိုးဖြစ်မှာပေါ့နော်တကယ်လို့ပေါ့နော် fade out duration ကိုချိန်ထားမယ်ဆိုတဲ့အခါကျလို့ရှိရင်တချို့ဇက်ကားတွေမှာဆိုလို့ရှိရင်ဇက်ကားတွေပဲဖြစ်သချင်းတွေပဲဖြစ်ရှိရလေပထမဆုံးဝင်တာဒီအတန်တစ်ခုခုဝင်လာတဲ့အချိန်မှာအတန်ကပေါ့နော်လုံးဝအကြီးနဲ့ဝင်လာပေါ့နော်ဖြည်းဖြည်းနောက်ဆုံးတရှင်ပြီးကန်နေပဲဖြစ်ဇက်ကားလေးပြီးကန်နေပဲဖြစ်နောက်ဆုံးတရှင်တီလုံးအေးအေးလေးနဲ့ပေါ့နော်ဟိုဖြည်းဖြည်းနဲ့အတန်လေးကတေးပေါ့နော်တိုးသွားတာမျိုးလေးတွေပေါ့နော်အဲ့လိုချိန်တဲ့ဥစားလေးပါဒါကတော့ fade duration နဲ့ fade out duration ချိန်တဲ့ဥစားလေးပါဒီလိုကိုစိတ်ကြိုက်ချိန်ပြီးပြီဆိုတဲ့အခါကျလို့ရှိရင်တော့အမှန်ကြီးလေးနှိပ်လိုက်ပေါ့နော်နောက်တစ်ခုကကျတော့ split ပေါ့နော် split ဆိုတဲ့အခါကျတော့ဘာလို့ဆိုရင်ကိုကဒီအတန်လေးကိုပေါ့နော်မလိုချင်တဲ့အတန်လေးလည်းရှိတယ်အဲ့လိုဖြတ်ချင်တယ်ဆိုတဲ့အခါကျလို့ရှိရင်ဒီမှာဖြတ်ချင်အဲ့မှာ split ဆိုတာလေးကိုနှိပ်လိုက်ပါအဲ့ split ကိုနှိပ်လိုက်တာနဲ့ဒီမှာပေါ့နော်ကိုဖြတ်ချင်တဲ့အတန်လေးဆိုတော့ video file ဖြတ်တယ်လို့မျိုးပေါ့နော်အဲ့လို split နှိပ်ပြီးတော့ဒီရဲ့အတန်လေးကိုလည်းကိုလိုချင်တဲ့နေရာကိုယူမယ်မလိုချင်တဲ့နေရာကိုလည်း split လုပ်ပြီးတော့ဖြတ်လို့ရပါတယ်ဒါဆိုရင်ဒီလိုနီးလေးနဲ့သွားပြီးမှဖြတ်လို့ရပါတယ်ဒါဆိုရင်အဲ့လိုနီးလေးနဲ့သွားပြီးတော့ဖြတ်လို့ရတယ်ပေါ့နော်ပြီးရင်နောက်တစ်ခုကကျတော့ mask cut ပေါ့နော် mask cut ကကျတော့ဘာလုပ်တာလဲဆိုလို့ရှိရင်ဒီရဲ့အတန်လေးပေါ့နော်ဘီအတန်လေးထည့်လိုက်တာပေါ့နော်အဲ့လိုဘီအတန်ထည့်လိုက်တဲ့ခါကျရင်သူကပြောင်းလဲသွားတာပေါ့နော်အဲ့မှာဆိုအဲ့နေရာမှာဆိုရင်အတန်အတိုးဘီအတန်ထည့်လိုက်တဲ့အတွက်ကြောင့်မလို့ကိုရေးထားတဲ့ audio နေရာလေးမှာအတန်ပေါ့နော်အနေအမြင့်ဖြစ်သွားတာမျိုးအဲ့လိုမျိုးလေးပေါ့နော်အဲ့နေရာလေးမှာအတန်ကစူးကနေဖြစ်သွားတာမျိုးအဲ့လိုမျိုးအတန်လေးထည့်လို့ရပါတယ်ဒီလိုကိုကမလိုချင်ဘူးဆိုလို့ရှိရင်တော့ delete ပြီးဆိုပြီးတော့ဖြတ်လို့ရပါတယ်ဒီလိုလိုချင်တာမှန်တယ်ဆိုလို့ရှိရင်တော့သူကဒီမှာအမှတ်ချက်လေးကိုနှိပ်လိုက်ရုံပါပဲဒါဆိုရင်အမှတ်ချက်လေးကိုနှိပ်လိုက်ပြီပေါ့နော်ဒါကတော့ mask cut လုပ်တဲ့ဥစားလေးပေါ့နော်ဒီလိုပေါ့နော်ကိုကအဲ့ဒီအပိုင်းပေါ့နော်ဒီ split လောက်ထားတဲ့ဘိုင်းလေးတွေကိုမလိုချင်ဘူးဖြတ်ထားတဲ့ဘိုင်းတွေမလိုချင်ဘူးဆိုရင်ကိုမလိုချင်ထောက်လိုက်ပါပြီးရင်သူရဲ့ဘေးမှာ delete ပေါ့နော်အဲ့ဒီဘိုင်းလေးကိုဖြတ်လို့ရပါတယ်ဒါတော့ကိုကဒီတိုင်းပဲအလွတ်ထားနေဆိုရင်တော့ထားခဲ့လို့ရတယ်တကယ်လို့အလွတ်မထားချင်ဘူးပေါ့နော်အတန်တစ်ခုနဲ့တစ်ခုဆက်ရှင်နေဆိုတဲ့ခါကျလို့ရှင်တော့ဒီရှေ့မှာဆက်လို့ရပါတယ်ဒီလိုလေးပေါ့နော်ဆက်ပြီးတော့လုပ်လို့ရပါတယ်နောက်တစ်ခုကကျတော့ speed ပေါ့နော် speed ဆိုတာကျတော့ကိုဒီနေရာမှာပေါ့နော်ကိုထည့်ထားတဲ့အတန်နေရာမှာအရင်မြန်ချင်တာဖြစ်နှေးချင်တာဖြစ်ပေါ့နော်အဲ့လိုမျိုး speed လေးထားပြီးတော့လုပ်လို့ရပါတယ်ဒါဆိုရင်သူကအတန်တွေကမြန်သွားတာတွေနှေးသွားတာတွေလုပ်လို့ရပါတယ်ဒါဆိုရင်ကိုစိတ်ကြိုက်ပြင်ပြီးသွားပြီဆိုရင်အမှန်ကြီးလေးနှိပ်လိုက်ရုံပါပဲနောက်တစ်ခုကကျတော့ copy ပေါ့နော် copy ဆိုတာကျတော့ဒီတစ်ခုကိုပေါ့နော်ကို audio လောက်ထားတဲ့ဥစားလေးကိုပေါ့နော်နောက်ထပ်ထပ်ပြီးတော့ copy ထပ်လုပ်ချင်တယ်ဆိုလို့ရှိရင် copy ကိုနှိပ်လိုက်ပါဒါဆိုရင်အစွမ်းအတန်တိုင်းပဲနောက်ထပ် copy တစ်ခုထပ်ဖြစ်သွားတာပေါ့နော်ကိုရေးထားတဲ့နောက်ထပ်ထပ်ပြီးတော့ copy ဖြစ်သွားပြီဒါဆိုရင်ကိုစိတ်ကြိုက်ပေါ့နော်အတန်ဘယ်လိုထည့်မလဲဘယ်လိုလုပ်ရမလဲဆိုတဲ့ဥစားလေးတွေကိုကိုစိတ်ကြိုက်ဖြစ်သွားပြီဆိုလို့ရှိရင်တော့ဒီမှာ save လိုက်ရုံပါပဲsave ပြီးတော့ပြီးရင် export ထုတ်လိုက်ရုံပဲပေါ့နော်အခုလိုမျိုးကျမရဲ့ video file လေးကိုအချိန်ပေးပြီးတော့ကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်အမြဲတမ်းဤပညာနဲ့ဘူးတရားလေးတင်ဆက်ပေးနေတဲ့ကျမတို့ Hyperland page လေးကိုလည်း like and share လေးလုပ်ထားပေးပါတခြားတငယ်ချင်းတွေကိုလည်း mention လေးတွေခေါ်ပေးပါအားလုံးကိုကျေးဇူးတင်ပါတယ်နောက်တစ်ပတ်မှာပြန်လည်တွေ့ပါမယ်နော်